อารมณ์เมิงลาวากันยาเดี๋ยวว่ายูยูชาเน่ก็เปลี่ยนเลยโจโจไล่ป่าเลยจุดนี้เดี๋ยวว่ายูยูชาเน่อาศัยไปเรียนเรียนมีอะไรโลกีปัญญาเยี่ยมกูเต็มไปเนี่ยชาเน่ดูคุ้มเชื่อป่าเลยจุดนี้เต็มเสมอฮะไม่เสียมีอะไรจุดจงเดียชิไม่เสียไล่โอ้ไม่มีวิญญาณไหนเดี๋ยวสักสักครั้งสุดเลยอันนี้ยาวซาดังกูมันไม่อยากได้ยินเลยในเปิดท่าหูต้องสูบอ่ะป่ะเลยไม่สวยมีอะไรด้วยก็จงพี่เอาดินเสร็จปีนี้ว่าเลยจีจูเต็มมาเลยกันเนี่ยจะนอนคุณเลชิบยอบยามไอ้เจ้าอย่าเลยกูทำไม่สวยส่งเอาหน้าท้องบีด้วยกูยังมุ่ยตะกี้อ่ะมันกูแต่ช้าลูกจะสิ่งเดียวกูยอบยามไปบุแล้วโดนมีมาอ่ะมันมาไปป้าลูกเลยสุดจะนอนคุณเลชิบยอบยามไอ้เจ้าอย่าก้าไม่สวยรู้มุ่ยตะกี้กูตีอยู่ในลูลูย่าเลยนี่แหละนี่พลูมิวญิปะลุยามะนีแลนี่ชีเลยสรานะปัตตะปิยอบะหุตุฎะยาอองเปียวปะไปตัวมาဖြစ်ပါတယ်ဗီဒီယိုလေးမဆက်ရင်ကျွန်တော်ရဲ့ page လေးကို follow လုပ်ပြီးတော့မှအားပေးပါအားလုံးကိုကျေးဇူးတင်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးဆက်လိုက်ရအောင်ဆိုတော့မွေးတက်ကတိလေးတစ်ခုဘယ်နှစ်ရက်ဘယ်နှစ်လဘယ်နှစ်ခုနဲ့ဆက်သဖြင့်ဒီမွေးတက်ကတိလေးတစ်ခုကိုယ့်ရဲ့နေနံလေးပါတယ်မွေးတက်ကတိတစ်ခုကိုသိုံနဲ့ဘာတွေလုပ်လို့ရလဲဘလိုမျိုးတွေပြူသားလို့ရလဲဘလိုမျိုးအစီအမံအနေနဲ့ရုံမာလို့ရလဲကောင်းအောင်လုပ်လို့ရလဲစသဖြင့်အကောင်းနဲ့အဆိုးနဲ့ဒွန်လွဲပြီးတော့မှပြောပြပေးသွားမှာပါဆိုတော့မိတ်ဆွေအနေနဲ့ကစဉ်းစားကြည့်မယ်ဆိုရင်တော့နည်းနည်းလေးတော့ကြောင်တောင်တောင်တော့နိုင်လိမ့်မယ်ဘာလို့လုံဆိုတော့ဒီမွေးတက်ကလေးတွေသိုံနဲ့ဘာလို့လို့ရမှာလဲပေါ့လူတယောက်အတွက်ဒီမွေးတက်ကလေးတစ်ခုကဘယ်လောက်ထိအရေးပါမလဲဘယ်လောက်ထိအရေးကြီးမလဲနည်းနည်းလေးတော့ကြောင်တောင်တောင်တော့နိုင်တယ်တော့ဝင်မယ်ကျွန်တော်တို့ဘေးရင်သဘောတရားအားဖြင့်ကြည့်မယ်ဆိုလို့ရှင်ဒီမွေးတက်ကလေးလေးကိုသိလိုက်တာနဲ့ကျွန်တော်တို့ကဒီလူတယောက်ရဲ့ကံကြမ္မာကိုတွက်ထုတ်လို့ရတယ်ဒီလူတယောက်ရဲ့ကံကြမ္မာတွေမဟုတ်ဘူးသူနဲ့ဆက်ဆက်တဲ့သူတွေသို့မဟုတ်သူ့ရဲ့ကံကြမ္မာကြီးတစ်ခုစားလုံးကြီးကိုတွက်ထုတ်ပြီးတော့ तू ကဘလို့လူမျိုးဖြစ်တယ်သူ့မှာဘလို့အားနည်းချက်တွေရှိတယ်သူ့ရဲ့ပျော့ကွက်ကဘလို့မျိုးသူ့ရဲ့နိုင်ကွက်ကဘလို့မျိုးသူ့ရဲ့အားနည်းချက်ကစိတ်ပိုင်းဆိုင်ရာမှာဘလို့အားနည်းနေတာစသဖြင့်သူ့ရဲ့အားနည်းချက်အားသာချက်တွေအားလုံးနှီးပါးကိုကျွန်တော်တို့သိရတယ်ဆိုတော့အဲ့လိုမျိုးတည်ရတဲ့အခါမျိုးမှာသူ့ကိုနိုင်ခြင်းသူ့ကိုဘလို့နီးလန်းနေလို့လို့ရပါလဲသူ့ကိုစိတ်တက်ပြပြားအောင်လုပ်ချင်တယ်ဆိုလို့ရှင်ဘလို့နီးလန်းနေလို့လို့ရမလဲစသဖြင့်ဒီလိုမျိုးနီးလန်းနေနေကျွန်တော်တို့ကစဉ်းစားလို့ရတယ်ဒီတက်နားလည်တယ်အောင်ပြောပြရမလဲဆိုလို့ရှင်တနင်္ဂနွေသားသမီးတယောက်ကိုလုံးဝစုပ်ပြတ်သက်သွားအောင်လုပ်ချင်တယ်ဆိုလို့ရှင်ရင်မြန်မာပြည်မှာဆိုလို့ရှင်ရင်ဓာတ်ရံဆိုတာရှိတယ်ဥဝေဆန်ကူရေဘူးတော်သူဆိုတဲ့ဓာတ်ရံရှိတယ်ဆိုတော့တနင်္ဂနွေသားသမီးတယောက်နေ့တန်လေးသိုံလေးနဲ့ဒီလူတယောက်ကိုစိတ်တက်ပြပြားသွားအောင်သူ့ရဲ့စိတ်ထဲမှာဘာမှအဲ့လိုမျိုးတွေးတောခြင်းတွေမရှိတော့ဘဲငုံငုံငန်ငန်ကြီးဖြစ်နေအောင်လို့ဆိုလို့ရှင်ဥဝေဆိုတဲ့တန်းနဲ့လှုပ်လို့ရတယ်တနင်္ဂနွေသားသမီးဦးတနင်္ဂနွေဝေဗုဒ္ဓဟူးတနင်္ဂနွေသားသမီးတယောက်ကိုပြတ်စည်းသေးခြင်းဗုဒ္ဓဟူးနာနဲ့ပတ်သက်လို့ရေရချေတိုင်းဒီကောင်သွားရောအဲ့လိုမျိုးဆိုတော့ဟိုဒီဘိရင်သဘောတရားတွေကိုမြားသွားဖြစ်ကမိတ်ဆွေတို့ကနားမလဲကြတော့ဒီမွေးတက်ကတိကိုတချို့သောနေရာတွေမှာဆိုလို့ရှင်အလွယ်ပြောလေးရှိကြလေးရှိတယ်အလွယ်ပြောတဲ့အခါမျိုးမှာဟိုဘာမှမတိမတက်တဲ့သူဆိုလို့ရှင်တော့ပြဿနာမရှိဘူးအဲ့လိုမျိုးနားလေတက်ကြွတဲ့သူဆိုလို့ရှင်တော့အဲ့မွေးတက်ကလေးလေးတစ်ခုပေါ်မှာအခြေခံပြီးတော့မှမိတ်ဆွေရဲ့ဘဝကြီးကိုပြောင်းမြန်လှန်ပြစ်လို့ပါရတယ်။ဆိုတော့ကျွန်တော်အနေနဲ့ကဒီလိုတွေပြောတဲ့အခါမျိုးမှာမိတ်ဆွေတို့က6လန့်နေရလားလို့တွေးကောင်းတွေးမိလိမ့်မယ်။အမှန်တကယ်တော့6လန့်နေရလည်းမဟုတ်ဘူး။ကျွန်တော်ဘဝသုဒ္ဓရအောင်ပြောပြနေတာဖြစ်ပါတယ်။ဆိုတော့နားလေတွေအောင်ထပ်ပြီးမှရှင်းပြရမယ်ဆိုလို့ရှင်ကျွန်တော်ရှိကပြောသားလို့တနင်္ဂနွေသားသမီးတယောက်ကိုကျွန်တော်တွေကဒီလူတယောက်ရှိမယ်ပေါ့နော်။ဆိုတော့ဒီလူတယောက်ကိုသူ့ကိုနှိမ့်ကြတော့အောင်လုပ်ချင်တယ်ဆိုလို့ရှိရင်သူ့ရဲ့မွေးတက်ကလေးကိုတိလိုက်တာနဲ့နှိမ့်ကြတော့အောင်လုပ်လို့ရတယ်။ဥမာလေးတစ်ခုထပ်ပေးမယ်။ဖျောင်းနိုင်တဲ့တိုင်ပဲလို့ပဲ။သူ့ကိုစိတ်တက်ပြပြအောင်လုပ်ဖို့အတွက်ဆိုလို့ရှိရင်ဒါကျွန်တော်ချင်းချောက်ပြီးတော့မှပြောတာမျိုးမဟုတ်ဘူး။မွေးတက်ကလေးကိုကျွန်တော်နေဒီပုံမှာအစာလေးရေးလိုက်တစ်ချက်။ရေးပြီးတော့အနေနဲ့ဖျောင်းနိုင်အောင်ပေါ့နော်တစ်ချက်လို့ပြောင်းပြန်လှန်ပြီးတော့မှထုံးရမယ်ဟာကျွန်တော်လုပ်တဲ့နီလန်အပြည့်စုံတော့ကျွန်တော်မပြောတော့ဆိုတော့အဲ့လိုမျိုးလေးထုံးလိုက်တာနဲ့သူ့ရဲ့ကံကြမ္မာကပြောင်းပြန်သွားပြီးတော့မှလှန်သွားတယ်။ပြောင်းပြန်လှန်သွားတယ်။သဘောတရားနားလိုက်လား။ပြောင်းပြန်လှန်ပြီးတော့မှသူ့ရဲ့ဟိုအခြေအနေတွေသူ့ရဲ့စိတ်တွေကအဲ့လိုမျိုးသူကစိတ်အားထက်သန်နေရလို့ဖြစ်မယ်ဆိုလို့ရှင်အဲ့လိုစိတ်အားမထက်သန်တော့ဘဲနဲ့သူ့ရဲ့စိတ်ထဲမှာ negative thinking တွေဝင်လာသေးတယ်။စိတ်တက်ပြက်ပြားအောင်လုပ်တဲ့နီလန်းတွေလည်းအများကြီးပဲရှိတယ်။ဆိုတော့ရတရားတစ်ခုကလူတယောက်ကိုကောင်းမွန်အောင်လေလုပ်နိုင်တယ်လို့လူတယောက်ကိုဆိုးရွားအောင်လည်းလှုပ်ချလို့ရတယ်။ဆိုတော့ဒီလူတယောက်ကမလိမ္မာနေဘူးဆရာကြီးလိမ္မာအောင်လုပ်ပေးပါလားဆိုသူ့ရဲ့မွေးတက်ကလေးတွေယူပြီးတော့မှဖျောင်းနိုင်လေးနဲ့အချီယိုလေးပတ်ပြီးတော့မှမီးလေးဖျားမှာထွန်းလိုက်တာနဲ့ဒီလူတယောက်ရဲ့စိတ်ကပြောင်းလဲသွားတာမျိုးဆရာကျွန်မသားသမီးကနားမထောင်လေလို့ကျွန်မကောင်လေးကနားမထောင်ဘူးကျွန်မရဲ့အိမ်တော်ဘက်ကကျွန်မကိုယ်စကားနားမထောင်လို့ရရားလေးလှုပ်ပေးပါဆိုမွေးတက်ကလေးတစ်ခုနဲ့ဖျောင်းနိုင်တဲ့တိုင်းပဲလို့တက်ကြွတဲ့သူပြောတာနော်မွေးတက်ကလေးတစ်ခုရဲ့ဖျောင်းနိုင်တဲ့တိုင်းပဲလို့အချီကျိုးပေါ့လို့ရပေါ့ဆိုတော့ဒါလေးတစ်ခုပဲလို့ရဆိုတော့
มาตีน้ำมาเลยดูวิโซลูชันเนาะมวยตะกี้ก็ไปได้ด่าพามามาพี่บ่าวรู้ทิ้งยาเลยแต่แกไม่แต่แกเนี่ยน้าเลยดูวิโซลูชันเนาะที่มวยตะกี้บอกว่านี่ชีกันพี่ว่ามาไม่สุริยพวายุเปียสีดวงลูลูยาเลยลงมาใส่ได้ใจมาพามาลูกเช่นกันยังไม่ใช่เอาไปเนี่ยไม่สุริยพวายุสีพวายุที่เช่นมูมิโอพี่ว่ามีอันเปียนจ้าแต่ลงมือพี่ตัวไอ้ดีดีลูลูยาเลยที่มาไปสรุปมวยตะกี้เดี๋ยวจะนอนอีกอ่ะลูกเอ็มพี่ว่าเดี๋ยวมูโอ้มาเป็นสายโซลูชันตัวตัวที่ลูกว่าดีชีมาจะนอนโซลูชันจะนอนตั้งมาไม่สุริยมาติวฉันเอาแต่เงี้ยไม่สุดออกมาฉันว่ากูเหยียดแต่อะมันอดีตยาวพี่เขาเลยไม่เชื่อแต่จะช่วยตัวเองฉันเอาแต่ดีกว่าอดีตยาวเลยสิทำไมอะไรก่อนว่าอะไรเลี้ยงยาวเลยจีไหมฉันเอาหนึ่งเลี้ยงฉันเอาเอ็มวิตาเกลี่ยอะมันอะแต่อะมันไม่รู้ว่ามาพี่เขาเลยไม่เชื่ออะไรมิวสรุปพี่เขาจะน่ะก็เอ๊ะมิงอะอะไรพี่เขาเลยมิงอะที่มวยตะเกลี่ยดีที่ยงเนี่ยทะเลลึกลึกลึกยาวเลยมึงรู้มิ้งพี่เขาเลยสรุปงานมายงมูงานมวยตะเกลี่ยไม่รู้ปีไหมไม่พาลูกยามาเลยสาธิตพี่อะไรมิวจะน่ะเอาปีอันวิโรมาคอมเลนต์แต่ไม่ดูเลยชีกังชีนี่ไหนสรุปถ้าไอ้อารมณ์กูเลยจะน่ะน่าเลยถ้าไม่จะน่ะนี่เนี่ยก็อารมณ์กูตีเอาโอ้ knowledge ตะคุบเนาะผู้ตุดาตะคุบนี่เนี่ยจะน่ะนี่เนี่ยก็ถ้าปีอันวิโรมาเปียบไปอ่ะผิดไปสรุปที่เจ้าใหญ่ก็ถ้าเป็นเสียไอ้ที่อไตวายเนี่ยมาสรุปชินเนาะปูวิโรมาน่าเลยถ้าไม่ไม่สิโลโมที่เป็นโลกเนี่ยไม่ยินเนี่ยตัวเองสรุปชินเนาะเต็มวิโรมาน่าเลยมาမျိုးไม่เข้าหูป่ะสรุปชื่ออ่ะเจ้าอ่ะดิไปใส่อ่ะสรุปอย่างจะดีมวยตะกี้เลยตียုံเนี่ยป่ะเนาะมวยตะกี้ตีเลยสว่าก็ไม้สวยเนี่ยนานโคไล่ตาဖြစ်ပါတယ်ไม้สวยก็อ่องๆสวยหลูเดียวရှိมั้ยไอ้อ่องๆสวยหลูကိုนานคွဲขึ้นเลยဆိုလို့ရှင်ยินตู้เนี่ยมวยตะกี้ตีလို့ရှင်นานคွဲလို့ရတယ်น้าแลเลยเอาทับไปมาရှင်းပြมั้ยหลูเดียวရှိတယ်ဥမာဒါဥမာอ่องๆป่ะเนาะอ่องๆเนี่ยတပ်ပုံอยู่ไล่တယ်ဆိုလို့ရှင်ไอ้တပ်ပုံอ่ะอ่องๆสวยတဲ့ตบอดิอ่ะตัดยောက်တယ်เบนเบนตบอดิอ่ะมาဆိုလို့ရှင်ဒါจําလို့เบนเสียတွေကကောင်းလေးရဲ့ဓာတ်ပုံလိုတယ်လို့ဒါမှမဟုတ်ရှင်အာကောင်းလေးရဲ့မွေးတက်ကလေးလိုတယ်လို့ဓာတ်လုံးမွေးတွေပြောကြလေးရှိတာဆိုတော့သူ့ကိုနန်ခွဲခြင်းလို့ပေါ့ဟဲ့ညီမရရလုံးဖို့အတွက်ဆိုလို့ရှင်လေဟိုငါပြောဒီမှာကောင်းလေးရဲ့နာမည်လေးကိုညီမထင်အောင်လေးရရင်ပြီးရင်ဖះပါကက်စသဖြင့်အဲ့လိုတွေပြောနေရှိတယ်အဲ့ဒါအမှန်တကယ်နန်ခွဲရလို့ခေါ်တယ်နန်ခွဲရဆိုတာသူဆိုပြီးတော့မှတ်ယူလိုက်တာဖះနိုင်ပုံမှာအောင်းအောင်းမွေးတက်ကလေးဘလာဘလာဘလာအသက်ဘလာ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 စသဖြင့်ဒီလိုလေးရေးလိုက်တာကသူ့ရဲ့နန်ကိုခွဲလိုက်တာဖြစ်ပါတယ်นันคว้ยเลยซะตบเดียวน้าเลยแม้แท้เนี่ยだจังมะรู้เมษิรมวยตะกะเรกูมะเปียวเนกูเยซะบินโตกูเยอต้องส่องนี่โตตูเหมียวโหลัดลุซะเปมะเปินเนตะชู้ซูโลชิงตูเหมียวเวบีดาเอ็งจีกูเปียมะเวบูซะเวลูกนี่ชีตะเงินจีอ่ะเอ็งมาอะเลดาลุมะรู้กูตะเงินจีอยู่เวตวายไอ้เอ็งจีนอกคําเวตออะตะโลฮาตะโลลูกนี่แลชีเดนอกกูอ่ะกูเยฉีอ่ะช้ําปัญญาลุขอเรช้ําปัญญามาซะโลชิงฉีอ่ะกောက်เดซะชีฉีอ่ะกောက်เดซะเมษิรกะลั้นหยอดตวายเดมะล่ะเมษิรไอ้ฉีอ่ะจั่นเนแกซะไอ้ฉีอ่ะผုံมုံนี่กูกောက်อยู่ปิ๊ดมาလက်တီလေးစုံမှာကောက်ယူပြီးတော့မှထဲ့အိတ်လေးထဲမှာထည့်ထားလိုက်တာနော်အဲ့လိုမျိုးခြေရာကြီးကောက်ပြီးတော့မှလှုပ်လို့ရတဲ့ရတရားကြီးတယ်အများကြီးပဲရှိရတရားဆိုတာ၃နိုင်တော့စေးပဲမ၃နိုင်တော့ဘေးဒုက္ခကြီးအများကြီးပဲတွေ့သွားနိုင်တယ်တလို့သဘောတရားလူတယောက်ကိုကောင်းမွန်သွားအောင်ရတရားနဲ့ပြုပြင်ပြောင်းလဲလို့ရသလိုလူတယောက်ကိုဆိုးရိုးဆိုးရိုးသွားအောင်တိုက်ခိုက်လို့လည်းအများကြီးပဲရတယ်ကျွန်တော်ရှေ့ပြောသွားလို့လူတယောက်ရဲ့စိတ်ဓာတ်တွေကိုလည်းသိရတယ်ကျွန်တော်အနေနဲ့ကဆိုလို့ရှိရင်ကျွန်တော်အများဘေးနေမျက်စိရရှိနေပြီးသားဆိုလူတယောက်ကိုမြင်လိုက်တာနဲ့ဒီတယောက်ကဘာဖြစ်တယ်ဘလို့ဖြစ်တယ်ဘာဖြစ်တယ်ဆိုတာစိတ်ထဲမှာတန်းပြီးတော့မှတွေးထားပြီးသားအဲ့လိုမျိုးကိုယ့်ကိုယ်ကိုကြွယ်ပြောတာမဟုတ်ဘူး။အမလူတယောက်ဝင်လာတယ်ဆိုလို့ချင်းဟာဒီတယောက်ကနှစ်ဖူးပြောင်းနေမေးစီကနေနေလေးကောက်နေရ။အဲသူ့ရဲ့မျက်နှာကိုကြည့်ရတာဘယ်ဥပုံနဲ့ပေါက်တယ်။သူ့မျက်နှာဘက်ကဘလို့သူ့ရဲ့နှစ်ဖူးကပြောင်းနေရဆိုတော့သူကနေနေလေးအမြောက်ကြိုက်တဲ့ထဲမှာပါတယ်။သူ့ကိုမြှောက်ပြစ်မိမှခိုင်းမယ်ဆိုလို့ချင်းရတယ်။စသဖြင့်အဲ့လိုမျိုးတွေတွေးထုတ်ထားပြီးသား။ဆိုတော့မိတ်ဆွေအနေနဲ့ကခုရဲ့မွေးတက်ကလေးကိုသူ့မျိုးကိုအလွယ်တကူပေးလိုက်မယ်ဆိုလို့ချင်းရင်ဘာမှမဖြစ်ရင်တော့ဘာမှမဖြစ်ဘူးပေါ့။အကယ်၍တခုခုများဖြစ်လာပြီဆိုလို့ချင်းရင်တော်တော်လေးကိုဒုက္ခရောက်စေပါတယ်။အားကြောင့်မလို့မွေးတက်ကတိတွေကိုအလွယ်တကူမပေးပါနဲ့တေချာလေးဂယူဆိုင်တတိထိုင်မှာပေးပါနောက်တစ်ခုကတစုံတယောက်ကိုပေါ့နော်အလိုကိုယ့်ရဲ့မိတ်ဆွေတို့တငယ်ချင်းတို့ပါတော့အဲ့လိုမျိုးတွေကိုလည်းကိုယ့်ရဲ့မွေးတက်ကတိအမှန်အသက်အမှန်နေနံအမှန်ဒါမျိုးတွေကိုမသိသေးပါနဲ့ကျွန်တော်ကအဲ့လိုလူတယောက်ရဲ့ privacy ကိုလိုင်းနှောက်ရှက်တာတော့မဟုတ်ဘူးရဒါပေမဲ့ဟိုတတိထားရအောင်လို့မလို့ကျွန်တော်ပြောပြတာနားလိုက်ကြမယ်လို့ထင်ပါတယ်ဆိုတော့တတိထားရအောင်ကျွန်တော်ပြောပြတာဖြစ်ပါတယ်အခုလိုမျိုးကျွန်တော်ပြောပြလိုက်တော့မိတ်ဆွေတို့ဒါစိတ်ထဲမှာအတွေးတွေတော်တော်လေးတော့များသွားကြပြီလို့ကျွန်တော်ထင်တယ်ပြီးတော့ကျွန်တော်ကို complaint တက်မဲ့ဆိုရင်လည်းအများကြီးပဲရှိလာနိုင်တယ်မွေးတက်ကလေးတီးရနေအဲ့လောက်ထိလှုပ်လို့ရလားပေါ့မင်းဘယ်လောက်ထိတက်လဲသို့မဟုတ်အာငါမွေးတက်ကလေးကိုငါ comment မှာရေးခဲ့မယ်မင်းကောင်တခုလှုပ်ပြတယ်လို့ဘာလို့ငါတို့အဲ့လိုမျိုးတွေလည်းရှိကောင်းရှိလာနိုင်တယ်ပေါ့နော်ဆိုတော့ဒါတွေကိုလည်းကျွန်တော်နားလည်တယ်ဆိုတော့ဒါပေမဲ့တတိထားပါ give side ပါအဲ့လိုမျိုးဝင်းစရာဆိုတာကအဲ့လိုမွေးတက်ကလေးတွေတိလိုက်ရုံနဲ့တင်ကိုအဲ့လိုဘယ်လိုပြောရမလဲတိတယ်ဗျာတိတယ်ဆိုတာအဲ့လိုမျိုးဒီလူတယောက်ရဲ့ပင်ကိုဇရိုက်ဒီပိုင်းညာကြီးဒီလိုမျိုးရတိတယ်အဲ့လိုပြောရတာကမောလို့မပြောရပါရှိဒီလိုမျိုးလीဆိုတော့အဲ့လိုမျိုးပေါ့အဲ့လိုမျိုးဆိုတော့တတိထားပါ give side ပါဒါလေးကိုပဲကျွန်တော်လုံးဝမှားကျင်တာလေးတစ်ချက်ရှိမယ်တခုရှိရကလေးအဲ့လိုမျိုးပေါ့အမှုခင်းနေပါလေဖြစ်တယ်ဆိုလို့ရှင်လေအဲ့လိုဟိုဘက်ကခေါင်းမကဘဒူးစရာအဲဒီလိုမျိုးပေါ့နော်အဲ့လိုမျိုးကြီးလောက်တာကြီးရရားကြီးစီးရင်
อันนี้ไม่เป็นลูกใจเลยชื่อเอกวะอารมณ์อยู่ในชื่อเอกเราทุกคู่ก็อุ้มมาอ่ะพี่ไอ้สายนี้พี่เดือดร้อนเช่นนั้นใช่ไอ้กองมาถ่ายจมูกนายอยู่นะไอ้กองมาพานี่จะมีจมูกพาเสียจมูกตุ๊กตานายอ่ะบลูลูกปีอารมณ์อยู่บ่เนาะสรุปอารมณ์อยู่ลูกได้หายเลยอันนี้ไม่ใช่สรุปเป็นล็อกอ่ะอย่างนั้นเลยนั่งคุยได้หายเลยชื่อนั่งในได้หายชื่อเลยชื่อเสียจมูกยาวจมูกนายอยู่นะใช่ไหมไอ้กองจมูกสกายน้ำไม่ท้องอ่ะจมูกยาวจมูกนายอยู่เนี่ยเสียตัวนั้นตัวเงี้ยจีจีมันจีจีจมูกนายอ่ะลูกปีย่าไม่ปุ่นเนี่ยมือเด็กเกลียดอยู่แกพี่เอาไงได้นายอยู่แกลูกปีตัวใหญ่อารมณ์อยู่บ่เนาะสรุปตบอเดียวไปบ่ล่ะบ่โหลอีมันบ่ก้าวหน้าอ้าไปอ่ะบ่เนาะตบอเดียวရှင်းပြတာအဲ့လိုလုံးလို့ຢາຈောင်းကိုကျွန်တော်ရှင်းပြတာနားလေเนาะဆိုတော့မွေးတက်ကတဲ့ကိုအလွယ်တကူမပေးပါနဲ့မွေးတက်ကတဲ့ကိုအာဘယ်လိုရမလဲတေချာလေးထိမ့်သိမ့်တူဝက်လှုပ်ဝက်ထားပါဒါမှလည်းမိတ်ဆွေရဲ့တထောင်တနေရာကိုယ့်ရဲ့ဘဝအခြေအနေတထောင်တနေရာမှာမိတ်ဆွေတို့ဒီဟာလေးကကိုယ့်ရဲ့အသက်ကိုလှုပ်ဝက်ထားတာကအသုံးဝင်ပါလိမ့်မယ်ပေါ့โอเคပါဆိုတော့ဗီဒီယိုကလည်းနည်းနည်းလေးတော့ရှည်သွားပြီဆိုတော့ကျွန်တော်အနေနဲ့ကဒီမှာပဲဒီဗီဒီယိုလေးကိုရက်ချင်ပါတယ်အကျွန်တော်ဟိုလိုရအောင်လေလူတိုင်းကိုဘုဟုသုတရအောင်လို့မလို့ကျွန်တော်ပွင့်ပွင့်လင်းလင်းရှင်းပြပြောပြတာမျိုးတို့ပေါ့နော်ဟိုလိုမျိုးဘယ်လိုပြရမလဲအဲ့လိုသူများတွေကိုဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုဝင်ပြောတာလည်းမဟုတ်ပါဘူးအားလုံးနားလည်ကြမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့အားလုံးကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ကွန်ပလိန့်တက်မဲ့သူတွေလည်းမတက်ပါနဲ့စိတ်ထဲမှာပဲကိုယ့်အနေကိုထားပါကျွန်တော်ပြောချင်တဲ့သဘောတရားနားလည်မယ်ထင်တယ်ကျွန်တော်ဘုဟုသုတအနေနဲ့ပဲရှင်းပြတာနားလည်နော်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်ပြန်မှတွေးကြမယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like and share လေးလုပ်ပြီးမှအားပေးသွားပါကျွန်တော်ရဲ့ page လေးကိုလည်း follow ထားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတစ်ရာရှိမယ်ဆိုရင် like comment များဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ